ပရိသတ်များအားလုံးမင်္ဂလာပါခင်ဗျာအခုကျွန်တော်တို့ရောက်ရှိနေရတော့ We Media ရဲ့ BFF Quick Season 4ပဲဖြစ်ပါတယ်ဒီ season မှာဆိုရင်ကျွန်တော်ပညာဖုံးပြင်းနဲ့ကျွန်မဒီရောကပေါ့ဘီကစားချောင်းဖြစ်ပါတယ်ဒီမှာမေကူလေးလေးလောက်ထားတယ်မတိလို့ကတော့ဒါလည်းကျွေးမှာဖြစ်ပါတယ်အကိုကရေးကြလေဘာမင်းညာနဲ့တောင်းပြရတယ် chemistry အဲ့ဒါလားဟုတ်တယ်ယူအဲသူရသူရအရာအေးဒီပါလို့ဒီချက်တဲ့အရာဒီအကိုလို့ကြောက်နေရမလဲဒီအကိုလည်းကြောက်အကြောက်ဆုံးဒီကအဲဟုတ်တယ်Sorry. 太厲害了。他們都讓我到一位。阿古嘛。忙到半夜要起來。不記得。來呀。加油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 。阿西阿西啊地皮我。加油了不要加油我也地皮我要加油我要打地皮加油。地把弄下來我再來。What? 你也養看能聽了。地阿也把弄下來。我地架阿了。欸地阿也把弄。你要到誰？通通啊，這裡。好的。然後阿古魯變回來嘛瓜。哇 ,Maybelline Runway Challenge 是嗎啦。阿古魯哇 ,show 背了的。誒嘛阿古啊沒背的沒。夠背咧。真的沒真的沒真的沒。好的加油加油加油。真的咧。真的咧真的沒。ကိုမောရစတဲ့ပဲဝေါဒီကြိုက်ဆုံးပစ္စည်ညီမာဒီမာဒီတော်တယ်ဖနက်ဖနက်ဖနက်ဘာလို့ပြောလိုက်လဲဟိုကတော့စုပြစ်သွားတာလေမနေ့ကတည်းကလိုက်ရှာတာဩအဲ့ဒါလိုလို့လေအဝါရောင်းတယ်ပြီးတော့ဘာရင်ကြိုက်တယ်လဲအရှိရအရှိရအရမ်းလိုက်ရဲကျွန်တော်မေးပါအရမ်းလိုက်ကြည့်ရလေအလွယ်ဆုံးမေးဒီမွေးနေဒီမွေးနေက22ရက်နေ့ရှစ်လပိုင်းခံကောက်ပုဒ်က5အေးဒါအမှန်ပါဘာလို့သူစကားရရတည်းရအကွေမေးစကားရဲ7လထားကိုစကားလေအဲ့ဒါဒီလေဒီနေမယ်ဗျဒန်ဖီဒန်ဖီလေပြောင်းပါဒန်ဖီဒန်ဖီဒန်ဖီလို့ခေါ်ရမှာလားဟုတ်တယ်ဟုတ်တယ်အခုတော့ပြိုင်ပွဲထဲမှာပါ။အခုနောက်ဆုံးဝိုက်တာချက်လက်မှာပါ။အဲအခုခွန်းဘယ်နှခွက်ကွဲလဲ။တစ်ခွက်ကွဲသွားတယ်။တစ်ခွက်ကလဲကျသွားတယ်ဟုတ်တယ်မဟုတ်ဘူး။အဲ့နှစ်ခွက်ကွဲလာပဲမေးတာဘယ်နှခွက်ကွဲလဲ။တစ်ခွက်ကခွန်းနဲ့ကွဲတစ်ခွက်ကလဲကျ။တစ်ခွက်ပဲကွဲတာ။နှစ်ခွက်။အော်ဒီချက်တဲ့အရာဟုတ်တာတစ်ခွက်ချက်သေးတယ်။ဆန်းတော့အဝါရ။အေးတိုက်ပြောမလို့။အဲ့ဒါစစချက်လို့လား။3ချက်ရပါ3ချက်မတိ3ချက်တိ2ချက်အဟိစ်မေးလိုက်မဒီဖုန်းလိမ့်မော်ရအဲ့တော့ဒီဒီမှာဆိုရင်ကိုဘုံမြေရှုံးသွားပါတော့နောက်ပတ်ချရဲ့ဘသူတွေနဲ့ဘသူတို့ဆော့ပြီးတော့ဘသူတွေရှုံးကြလို့ဆက်ကြည့်ပေးပါဦးတော့တာတာ